เนาะဒီလိုလေးခောက်လိုက်မယ်เนาะခောက်လိုက်ပြီးတဲ့အခါကျလို့ရှိရင်ဒီအပိုင်းလေးကိုရမယ်ဒီအပိုင်းလေးကိုကျတော့ပိတ်စတက်လွာတဲ့ဘော်ကိုပဲတင်ရမယ်တက်လွာလဲเนาะ1เนาะတက်လွာတဲ့ဘော်ကိုပဲတင်ရမယ်တင်ပြီးတဲ့အခါကျရင်ဒီမှာ level လေးတို့ညီညီလေးထားပေါ့เนาะဒီလိုလေးတစ်ထပ်တည်းဒီလိုထွက်နေတာတွေပါမဖြစ်စေတဲ့အချက်ပြောချင်တာလေเนาะဒီလိုမျိုးလေးထားမယ်ထားပြီးလို့ရှိရင်ဘလဲအက်လေးတွေတွဲလိုက်မယ်เนาะတွဲလိုက်ပြီးရင်ဒီဘက်ဘေးကိုကြတော့2စင်တီပိုရမယ်2เนาะဒီဘက်ဘေးကိုတောက်လျှောက်2စင်တီပိုမယ်ဒီအောက်ကိုကြတော့2.5စင်တီပိုမယ်ဒီဟာတွေကတော့1ပေါ့เนาะအဲဒီဘက်ဘေး1ဒီအပေါ် 1 ဒါ 1.2 ပိုမယ်ဆိုရင်ရတယ်เนาะအဲ့တော့ဒီအပိုင်းတွေကပြီးသွားပြီနော်ပြီးတော့ခါကြလို့ရှိရင်ဒီအပိုင်းကိုကြတော့ဒီဟာကိုကျတို့နှစ်လွှာထပ်ထားတဲ့ဆီကတစ်လွှာကိုယူပြီးရင်ဒီလိုတွဲမယ်နော်ဒီအပြန့်လိုက်ရထားတဲ့ဟာကိုကြတော့ပိုတဲ့ဒီလိုတစ်လွှာနဲ့ညက်ပြီးသားဒီလိုတစ်လွှာကိုဆက်ပြောတာနော်ဒီလိုတွဲလိုက်မယ်ဆိုလို့ရှိရင်ဒါရှည်ချမ်းရဲ့ဘေးညာနှစ်လွှာဒီချဲလို့ရပါပြီနော်အဲ့တော့သမီးတို့ရေမုံလေးကိုပုံကြကြလေးချုပ်တက်ပြီးပေါ့နော်အဲကျဲဒီလေးတွေကတော့ကိုလိုအပ်တယ်လို့ပေါ့ဒီနေရာလေးတွေမှာလေသမီးတို့အစင်ပြေတယ်လို့လေးတွေဒါကြဲကြီးကွင်းလေးတွေတက်မယ်ပေါ့နော်ဒီလိုမျိုးလေးတွေအစင်ပြေတယ်လို့ကိုတက်ချင်တယ်လို့လေးတွေတက်သွားလို့ရတယ်နော်ကဲဒါဆိုရင်အကူတူဆုံးပုံစံလေးပြသွားပြီး